နီးပညာတွေမြင့်လာတဲ့အမျှစစ်တွင်ကစားပေါ်ဆိုတာကိုဝေဝေးလန်လန်မှာလိုက်ရှာကြမလို့တော့ပါဘူး။ line ပေါ်တက်လိုက်ပြီးဆိုတာနဲ့စစ်တွင်နဲ့ပတ်သက်တဲ့ application တွေတပုံတပင်ရှိနေပါပြီ။ကိုယ်နဲ့ကိုက်ညီတဲ့ application ကိုစမ်းတဝဝနဲ့ရှာဖွေရင်အချိန်ကုန်လူပန်းမဖြစ်စေဖို့အတွက်စစ်တွင်ကစားသမားတိုင်းမဖြစ်မနေစောင့်နှားတဲ့ application 10 မျိုးအကြောင်းကိုကျမတို့ရဲ့စစ်တွင်သင်ခန်းစာ channel လေးကနေတင်ဆက်ပေးလိုက်ပါတယ်ရှင်။ Chess Royale ရိုးရှင်းပြီးတော့အမြင်လာတဲ့ Chess Royale ဆိုတဲ့ application လေးကတော့2019ခုနှစ်မှာ Sea Game Company Limited ကနေထုတ်လုပ်ထားပါတယ်။သုံးစွဲသူပေါင်း10 သန်းကျော်ရှိပြီးတော့ Play Store မှာလည်း rating 4.5 ထိရတာကိုကြည့်ချင်းအဖြစ်ဒီ game လေးကောင်းမကောင်းကိုအကြမ်းမြင်သိနိုင်ပါတယ်။ Online ရော Offline မှာနှစ်မျိုးလုံးကစားနိုင်ပြီးတော့လေ့လာဖို့အတွက်သင်ခန်းစာတွေနဲ့ဉာဏ်စမ်းပရိလေးတွေလည်းပါဝင်ပါတယ်။သူ့ရဲ့ပုံစံကတော့နေ့စဉ် daily mission တွေရှိပြီးတော့ coin လေးတွေစုရမှာပါ။ရလာတဲ့ coin နဲ့ဇက်ကောင်တွေစကားပြောတွေ sticker တွေနဲ့စစ်တွင်ရင်ခုံအယောင်တွေကိုဝယ်လို့ရပါတယ်။သုံးရတာလွယ်ပြီးတော့ game ကစားသလိုထုတ်လုပ်ပေးတာဖြစ်လို့အခုမှစလေ့လာမဲ့သူတွေအတွက်ပိုသင့်တော်ပါတယ်။အားနည်းချက်ကတော့ online ဖွင့်ထားမယ်ဆိုလို့ရှိရင်ကြော်ညာတွေကအမြဲတမ်းနှိပါတက်နေပြီးတော့ဖုန်းပေနဲ့သုံးတဲ့သူတွေအတွက်ဆိုရင်တော့ဘေးတော်တော်လေးစားပါလိမ့်မယ်။ file size ကတော့100 MB လောက်ရှိပါတယ်။ Chess နာမည်လေးကမှတ်ရလွယ်ပြီးတော့ Chess Spring ကနေ2015ခုနှစ်ဇွန်လမှာထုတ်လုပ်ထားတာပါ။ဒေါင်းလုဒ်ဆွဲပြီးကစားတဲ့သူပေါင်းတန်း100ကျော်ထိရှိခဲ့တဲ့အပြင် rating ကလည်း 4.5 ထိရတာပါသေးတယ်။နာမည်ကျော်ကြားလူသိများတဲ့ application တစ်ခုဖြစ်တဲ့အပြင် file size ကလည်း3 MB တပဲရှိလို့ပေါ့ပဆော့လို့ရပါတယ်။တစ်ခုရှိတာကတော့ online မှာတယောက်နဲ့တယောက်ချိတ်ဆက်ပြီးတော့ကစားလို့တော့မရပါဘူး။ကို့ဘေးနားမှာစစ်တွင်ခုံနဲ့အယုတ်တွေမရှိဘူးဆိုရင်လည်းကို့တငယ်ချင်းနဲ့အတူတူကစားလို့ရအောင်လို့2 player မှုကိုလည်းစီစဉ်ပေးထားပါတယ်။မတူညီတဲ့ AI level 10ခုထိပါဝင်ပြီးတော့ဉာဏ်စမ်းပရိလေးတွေလည်းပါဝင်ပါတယ်။ကစားနေစဉ်အတွင်းမှာလည်း AIC ကနေအကြံဉာဏ်တွေအရေးအမှတ်တွေတောင်းခံလို့ရပါတယ်။ကစားကုန်ဒီဇိုင်းတွေကိုလည်းကိုယ်စိတ်ကြိုက် download ဆွဲပြီးရွေးချယ်လို့ရပါသေးတယ်။ဒီ game ရဲ့အားသာချက်ကတော့ offline ကစားလို့ရတာဖြစ်တဲ့အတွက်အင်တာနက်အခက်အခဲဖြစ်နေတဲ့အရက်ဒေတာတွေဒီကာလမှာဘေးကိုချွေထားခြင်းတဲ့သူတွေစစ်တူရင်ခုံနဲ့အယုတ်တွေအတွက်ငွေမသုံးခြင်းတဲ့သူတွေအတွက်ဆိုရင်တော့ပို့ပြီးတော့အဆင်ပြေစေမှာပါ Play Magnet စစ်တူရင်ချန်ပီယံကြီး Magnet ကဆန်ကိုယ်တိုင်တရားဝင်ဖန်တီးထုတ်လုပ်ထားတဲ့ Play Magnet ဆိုတဲ့ application လေးဖြစ်ပါတယ်2014ခုနှစ်ထဲကထွက်ရှိခဲ့ပြီးတော့ file size ကတော့ MB 130 ဝန်းကျင်ရှိပါတယ်။ဒေါင်းလုဒ်ဆွဲသူပေါင်းကလည်း1 သန်းကျော်ထိအောင်ရှိပါတယ်။မတူညီတဲ့ level မျိုးစုံပါဝင်ပြီးတော့အဲ့ဒီထဲမှာ Magnet ကဆန်ကိုအနိုင်ယူခဲ့ပူတဲ့အမျိုးသမီး Grandmaster Judith Poker နဲ့ကစားမလား Grandmaster Wesley So နဲ့ကစားမလား Magnet ကဆန်ထက်ပိုတော်ခြင်းလို့သူ့အဖေကြီးနဲ့ပဲကစားမလားတကယ်လို့နိုင်သွားရင်ပြောလို့ရတာပေါ့နော်မက်ဂနက်ကဆန်ဆိုတာပြင်းအောင်ပြင်းသေးတယ်ငါကသူ့ဖေရိုးတောင်အနိုင်ယူလာတာဆိုပြီးတော့ပေါ့ဒါမှမဟုတ်ရင်လည်းမက်ဂနက်ကဆန်ရဲ့ဆင်ရနဲ့ပဲကစားမလားကိုကစားချင်တဲ့သူကိုလည်းရွေးပြီးတော့ကစားလို့ရပါတယ်ရုပ်ထွက်ကရိုးရိုးရှင်းရှင်းနဲ့လှပပြီးတော့အောက်ဖက်မှာလည်း evaluation bar ပါဝင်ပါတယ်တခုမကောင်းတာကတော့အခုပြောခဲ့တာတွေအကုန်လုံးက pay to play ပါငွေပေးတော့မှဆော့လို့ရမှာပါfree to play အနေနဲ့ကတော့ Magnet ကဆန်9နှစ်သားအရွယ်ကနေ29နှစ်အရွယ်ထိပဲဆော့လို့ရပါတယ်။ကမ္ဘာချန်ပီယံကြီးကိုယ်တိုင်သင်ပေးထားတဲ့စစ်တွင်သင်ခန်းစာဗီဒီယိုဖိုင်3-4ခုလောက်ကိုလည်းအခမဲ့လေ့လာနိုင်ပြီးကျန်တာတွေကတော့ရော့ပရံများရော့နှကားပါပဲ။ဒါပေမဲ့နာမည်ကျော် Grandmaster ကြီးဖြစ်တဲ့ Magnet ကဆန်နဲ့ကစားလို့ရတာကတော့အရန်ကိုမိုက်ပါတယ်။ Chess Universe 2020ခုနှစ်မတ်လ23ရက်နေ့မှာထွက်ရှိခဲ့တဲ့ Chess Universe ဆိုတဲ့ application လေးကတော့2နှစ်ကျော်ကာလလေးအတွင်းမှာတင်လူပေါင်း1 သန်းအသုံးပြုနေပြီဖြစ်ပါတယ်။ rating ကလည်း 4.4 ထိရတာပါတယ်။ tilting point ကထုတ်လုပ်ထားတာဖြစ်ပြီးတော့ file size ကတော့65 MB ဝန်းကျင်လောက်ရှိပြီးတော့ online ချိတ်ဆက်ကစားရမှာပါ။ဒီ application လေးရဲ့ပုံစံကတော့ရှေ့မှာပြောခဲ့တဲ့ Chess Royale နဲ့ဆင်တူပါတယ်။ game ကစားနေတယ်လို့ပဲကစားရမှာပါ။သူ့မှာပိုလာတဲ့အချက်ကတော့ coin နဲ့ diamond တွေအပြင်တက်တာဖွင့်တဲ့တော့လေးတွေပါလာပါတယ်။ညံစမ်းတွေတော်တော်များများလဲပါလာလို့စစ်တွင်ကစားသမားတိုင်းအကြိုက်တွေ့မှာသိကြပါတယ်ရှင်။
Learn chess with Dr. Wolf Chess application တွေအကြောင်းပြောမယ်ဆိုလို့ရှိရင် Dr. Wolf အကြောင်းကို channel လို့မရပါဘူးရှင်။အခြေခံနဲ့အဆင့်မြင့်ထိလေ့လာခြင်းတဲ့သူတွေအတွက်တော်တော်လေးကိုအသုံးဝင်တဲ့ application လေးပါ။ခုဘေးနားမှာစစ်တွင်နီးပြတယောက်ကတတိချာချာအသေးစိတ်စိတ်ရှည်လက်ရှည်နဲ့လာပြီးသင်ပေးနေတယ်လို့ခံစားရမှာပါ။အဖွင့်ပိုင်းကအစားတိုက်ခိုက်နေဖြူဟာတွေရွှေ့ကွက်တစ်ခွက်ချင်းစီရဲ့ဆိုလိုရင်းနဲ့ကစားပွဲတစ်ခုရဲ့အမှားအမှန်သုံးသက်ချက်တွေကိုကောင်းကောင်းလမ်းညွှန်ပေးနိုင်ပါတယ်။ offline ကစားနိုင်မှာဖြစ်ပြီးတော့ site ကတော့16မှတ်တတာပဲရှိပါတယ်။ဒီ application လေးကို chess.com ကနေ2020ခုနှစ်မှာထုတ်လုပ်ထားတာဖြစ်ပြီးတော့သုံးစွဲသူပေါင်း1,000,000 ကျော်ရှိပါတယ်။ Chess game learn to play Chess game ကထုတ်လုပ်ထားတာဖြစ်ပါတယ်။စစ်တွင်နဲ့ပတ်သက်တဲ့ application ပေါင်း50ကျော်ထုတ်လုပ်ထားပြီးဒီတစ်ခုကလည်းအကောင်းဆုံးနေတဲ့တစ်ခုဆိုရင်မမှားပါဘူးရှင်။စစ်တွင်ကစားတာထက်သင်ကြားရေးကိုအဓိကထားတာဖြစ်လို့အဖွင့်ပိုင်းအလဲပိုင်းအဆုံးသက်ပိုင်းနဲ့နီးဖြူဟာမဟာဖြူဟာတွေအပြင်တိုက်ကွက်တွေတိုးတက်အောင်လေ့လာလိုသူတွေအတွက်တော်တော်လေးအသုံးဝင်ပါတယ်။လူပေါင်း9သိန်းကျော်ဝင်ရောက်လေ့လာနေပြီးတော့ rating 4.9 ထိတောင်ရတာပါတယ်။ application လေးခုကိုပေါင်းစပ်ပေးထားပြီးအိတ်ဆောင်စစ်တွင်ညံစမ်းစာအုပ်၄အုပ်တွဲရတာတလို့ဖြစ်နေမှာပါ။ site ကလည်း21မှတ်ပဲရှိပါတယ်။ Chess Play and Learn နာမည်ကြီး chess.com ကနေ2019ခုနှစ်ကထုတ်လုပ်ထားတာပါစစ်တွင်ကစားသမားတယောက်ဖြစ်လာရင် chess.com ကမသိလို့မဖြစ်ပါဘူးဘာကြောင့်လဲဆိုတော့အခုမှစကစားတတ်တဲ့သူကနေလက်ရှိစစ်တွင်ချန်ပီယံအထိလာရောက်ကစားနေကြလို့ပဲဖြစ်ပါတယ်နိုင်ငံပေါင်းစုံကစစ်တွင်ကစားသမားတွေရဲ့စုံစည်းရာဌာနတစ်ခုလို့ပြောရင်လည်းမမှားပါဘူးရှင်rating သတ်မှတ်ချက်တွေကလည်းနိုင်ငံတကာစံနှုန်းတွေနဲ့အဆင့်မီတယ်လို့သတ်မှတ်နိုင်ပါတယ်ကိုယ့်ရဲ့လိုအပ်တဲ့ skill တွေကိုတော့အသေးစိတ်လေ့ကျင့်သင်ယူနိုင်ပါတယ်။ဒီ application လေးကသင်ကိုဦးလဲလဲစစ်တွင်ကစားသမားတယောက်ဘဝကနေ grandmaster တယောက်ဖြစ်လာတဲ့အထိလမ်းညွှန်ပေးနိုင်ပါတယ်။ဒီ application လေးကို guest တယောက်အနေနဲ့ဝင်ကစားလို့ရပေမဲ့အကောင့်ဖွင့်ပြီးကစားတာကပိုအကျိုးရှိပါတယ်။လက်ရှိချိန်မှာတော့ website မပါဘဲ application တစ်ခုတည်းနဲ့တင်ကိုလူပေါင်း10သန်းကျော်အသုံးပြုနေပြီးတော့ rating က 4.6 အထိရတာပါတယ်။ file size ကတော့50မှတ်တတာပဲရှိပြီးတော့စစ်တူရင်လေ့လာဖို့ရောကစားဖို့အတွက်ပါအရန်ကိုကောင်းတဲ့ application ဖြစ်ပါတယ်။မကောင်းတာတစ်ခုကတော့တချို့အရာတွေကပတ်စံပြီးတော့မှလေ့လာလို့ရမယ်အပိုင်းတွေပါပဲ။ Lee Chess Free Online Chess Lee Chess Organization ကနေ2015ခုနှစ်ကတည်းကထုတ်လုပ်ထားတာဖြစ်ပါတယ်။သုံးဆဲသူပေါင်း10သန်းကျော်ရှိပြီးတော့ chess.com နဲ့နင်လားငါလားအပြိုင်နာမည်ကြီးပါတယ်။ chess.com ထက်ပိုတာတာကတော့100% free ပါ။အခြေခံကနေအလဲအလတ်အဆင့်ထိဆိုလို့ရှိရင်ဒီ application လေးကပိုကောင်းပြီးတော့အဆင့်မြင့်တဲ့အထိဆိုရင်တော့ chess.com ကပိုတာတယ်လို့မြင်မိပါတယ်။အခုမှစစ်တွင်ကစားတတ်တဲ့သူတွေအတွက်အယုတ်ရွှေမုံရွှေနေသင်ခန်းစာတွေကရိုးရိုးရှင်းရှင်းနဲ့စစ်တူရင်ကိုမြင်မြန်ဆန်ဆန်တက်မြောက်စေမှာပါ။ online မှာနယ်ပယ်စုံကကစားသမားများစွာပြိုင်ပွဲပေါင်းများစွာသင်ခန်းစာပေါင်းများစွာနဲ့တမုံကစားရမှာပါ site ကလည်း36မှတ်တတာပဲရှိပြီးသူ့ရဲ့တွင်မြင်ဒီဇိုင်းကလည်းစစ်တွင်ကစားသမားတိုင်းကိုမျက်စိကျစေမှာသိကြပါတယ် rating ကလည်း 4.8 ထိရတာပါတယ်ရှင် analyze this လို့ဆိုတဲ့အတိုင်းကစားပွဲတွေကိုသုံးသပ်ဖို့အတွက်သာသုံးပါတယ်စစ်တွင်ပွဲတွေကိုကောင်းကောင်းသုံးသပ်နိုင်တဲ့ Dory Fish တို့လိုအပြိုင်နာမည်ကြီးပါတယ်။အင်တာနက်မလိုအပ်တာကြောင့်အချိန်မရွေးကိုယ့်ရဲ့ကစားကွက်အသစ်တွေကိုရှာဖွေတဲ့အခါမှာပဲဖြစ်ဖြစ်သုံးသပ်တဲ့အခါမှာပဲဖြစ်ဖြစ်အများကြီးအထောက်အကူရပါတယ်။အခြေခံစစ်တွင်ကစားသမားတွေအတွက်ဆိုရင်တော့ဒီ application လေးကတိတ်အသုံးဝင်မှာမဟုတ်ပါဘူး။အဆင့်မြင့်ကစားသမားတွေအတွက်ဆိုရင်တော့တော်တော်လေးကိုအသုံးဝင်ပါတယ်။ mychessapp.com ကနေ2012ခုနှစ်ထဲကထုတ်လုပ်ထားတာဖြစ်ပြီးဒီ10နှစ်တာကာလအတွင်းမှာသုံးစွဲသူပေါင်း9သိန်းကျော်ရှိပါတယ်။သူ့ရဲ့ site ကလည်း23မှတ်သားရှိပြီး rating ကလည်း 4.6 အထိရတာပါတယ်။ Chess Clock အခုလိုကာလာကြီးထဲမှာစစ်တူရင်နာရီတစ်လုံးဝယ်ဖို့ဆိုတာတိတ်တော့မလွယ်တော့ပါဘူး။ပတ်စံချွေထားခြင်းတဲ့သူတွေအတွက်တော့ဒီ application လေးကိုပို့ပြီးတော့အကြိုက်တွေ့စေမှာပါ။
site လေး2 meg လောက်ကို download ဆွဲပြီးစစ်တူရင်နိုင်တစ်လုံးပိုင်ဆိုင်နိုင်ပါပြီစစ်တူရင်နိုင်လို့တပုံးမုံနဲ့ရိုက်လို့မရတာကလွဲရင်အားလုံးအဆင်ပြေပါတယ်ကိုနဲ့ကစားမဲ့စစ်တူရင်သမားကစိတ်ကြမ်းကိုကြမ်းဆိုလို့ရှိရင်တော့သူ့ဖုန်းထဲကိုဒီ application လေးသာသွင်းပေးလိုက်ပါကိုဖုန်းနဲ့သာကစားမယ်ဆိုရင်စင်မိုးထက်ချုံးမိုးကပိုကြီးနေပါလိမ့်မယ်ဒီ application ထဲမှာအချိန်တွေကိုစိတ်ကြိုက်ပြင်လို့ရတာကြောင့်10မိနစ်15မိနစ်တို့လိုအချိန်အကျော်ပေးကစားတာတို့ဘာလို့လုပ်လို့ရပါတယ်ဒီ application လေးကိုနာမည်ကြီး chess.com ကပဲ2014ခုနှစ်မှာဖြန့်ချိခဲ့တာဖြစ်ပါတယ်လူပေါင်း1000ကျော်သုံးနေကြပြီးတော့ rating 4.5 ထိရတာပါတယ်ရှင်အခုပြောပြထားတဲ့ application တွေကိုရှာဖွေလို့လွယ်အောင်လို့ download link လေးတွေကိုလည်း description မှာချပေးထားပါတယ်စစ်တူရင်ကစားသမားတွေအတွက်ပိုအကျိုးရှိစေတဲ့ application တွေရှိလို့ရှိရင်လည်း comment လေးမှာမျှဝေခဲ့ပေးပါအောင်ရှင်စစ်တူရင်နဲ့ပတ်သက်တဲ့ဗဟုသုတတွေစစ်တူရင်သင်ခန်းစာတွေကိုနောက်ထပ်ဗီဒီယိုတွေမှာဆက်လက်မျှဝေပေးသွားအောင်မှာဖြစ်လို့ကျမတို့ရဲ့စစ်တူရင်သင်ခန်းစာ channel လေးကို like and subscribe လေးလုပ်ထားပေးဖို့ဖိတ်ခေါ်ပါတယ်ရှင်အခုလိုမျိုးအစားကနေဆုံးထိကြည့်ရှုပေးခဲ့ကြတဲ့ဝါသနာတူညီကိုမောင်နှမတွေအကုန်လုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်